ပေါ့နော်ဒီဟွာလုပ်နေတဲ့ကိုထုံးမင်းကိုကျွန်တော်အဲဟာဒီကိုသားအကုန်ပြုတ်ပါတယ်ခင်ဗျာအာကျွန်တော်ကအဲစုလဲရအောင်အမေကဒီမှာဗီဒီယိုဖိုင်လေး YouTube မှာနေဗီဒီယိုဖိုင်ကြည့်ပြီးတော့ဂုံးလေးယူနာဟာငါတော့တော်တယ်ပေါ့အဲအဲ့လိုမျိုးဒါကမှလှူလိုက်လဲလှူပြီးတာနဲ့ပြီးတော့အင်းလေးမှာဝင်လူတယ်အင်းလေးမှလူတယ်အင်းလေးကနေပြီးတော့တန်းပြီးတော့တပြီးတော့ဝမ်းနေမှာပေါ့နော်အခုကိုကျွန်တော်လက်ခံလိုက်တဲ့အချိန်မှာပဲရှေ့ဆက်ပြီးတော့ပေါ့နော်ခွန်အားလေးတွေပို့ပြီးများလာတယ်ဟိုတောင်ဝင်းတစ်ခုပို့ပြီးတော့ပို့ရောက်လာတာပေါ့နော်ဘာလို့ဆိုတော့ကို့အားရှိအောင်အားသေးတစ်ခွက်တိုက်လိုက်တဲ့ပုံစံမျိုးဖြစ်သွားတာပေါ့နော်လုံးတော့မထက်တဲ့ဝင်ပို့လုံးတော့မှာပေါ့နော်အရန်ကိုလည်းကို့ကိုဂုံယူတယ်ကျွန်တော်ဂုံပြူသွားတဲ့ LHB အဖွဲ့ချုပ်ကိုလည်းကျေးဇူးအများကြီးတင်ပါတယ်ရဟုတ်မခွဲကြပဲနဲ့ကိုထွန်းမင်းကတကယ်ကိုစွန့်စမ်းတယ်မယ်တောင်းရဲတယ်အစူးစူးကိုဟုတ်ပါဘူးနှစ်ဌာနစလုံးမှာကျွန်တော်ရဲ့ဘဝမှာကစားဖို့မရှိတဲ့လူကိုစားဖို့ပေးမယ်စေကူမရှိတဲ့လူကိုစေကူဖို့ကျွန်တော်ဈေးပေးမယ်အာနေဖို့မရှိတဲ့လူကိုနေဖို့ပေးမယ်ဒါပေမဲ့ကျွန်တော်ရလိုက်တာဂုံပြူစုပေါ့နော်အမ်ပီတိပေါ့ဗျာဆိုအဲ့လိုမျိုးမထင်သားခဲ့ဘူးအဲဒါဆိုရင်ပေါ့နော်ကျွန်တော်တတိယအကြိမ်မြောက်ပေါ့နော်တတိယအကြိမ်မြောက်ဟိုတတိယအကြိမ်တော့ရှိပါတယ်ပေါ့ဟုတ်အဒီတစ်ခါကျွန်တော်ပထမဆုံးရန်ကုန်ကကျွန်တော်စထွက်ရတယ်ကျွန်တော်လိုက်ကောကိုသွားလိုက်တယ်လိုက်ကောကိုသွားပြီးတော့အပြန်ကျွန်တော်အင်းလေးဝင်တာပေါ့နော်အင်းလေးဝင်တယ်အင်းလေးကနေအမထပ်ပြီးတော့ကျွန်တော်ဘယ်ဝင်လဲဆိုတော့ကြောက်ဆယ်ကြောက်ဆယ်ဝင်တယ်ကြောက်ဆယ်နေပြီးတော့မြက်သားနေပြီးတော့ဝမ်းတွင်းဝမ်းတွင်းမှာလည်းရေပြည့်တင့်တဲ့ရွာလေးရှိတယ်ဘယ်သူမှမသိကြအောင်အဲဝမ်းတွင်းဝင်တယ်ဝမ်းတွင်းကနေပြီးတော့မှကျွန်တော်ထပ်ပြီးတော့ဟောဝဝင်တယ်ပြမနာစီပြုပင်ကြည့်ရအောင်ဆိုစီပြုပင်ပြမနာရွာထဲမှာရွာ960လောက်တော့ပတ်လှလိုက်ပြီဟုတ်ခရေလောက်ကြာသွားတော့ပေါ့အဒီခေါက်တစ်ဖက်ပဲတစ်ဖက်ကြာသွားတော့ဟုတ်တော့မှတော်တော်လောက်ရှားလိုက်တာအာတစ်ဖက်မှတော်တော်လောက်ရှားလိုက်တော်တော်လေးလည်းလှလိုက်ရတယ်တော်တော်လေးလည်းပီတိတွေဖြစ်သွားတယ်အာဒီခေါက်လည်းကျွန်တော်လှတယ်ဗျဟိုလောက်ကြော်တယ်1000ကြော်တယ်1000ဟိုလောက်ရှိမယ်400ကြော်900လောက်ရှိမယ်ဟုတ်ကိုသွားလှလိုက်တော့တကယ်လိုအပ်တဲ့လူတွေရှိစီးရောက်ရောက်သွားတာပေါ့နော်ရောက်တော့အခုကလည်းပြန်လဲထူထောင်ရေးဆိုတော့အလုံးကလိုအပ်နေတာလိုအပ်နေတာဆိုတော့သွားလှူလိုက်တော့သူတို့ဘက်ကအဆင်ပြေသွားတယ်ကိုယ့်ဘက်ကလည်းပီတိဖြစ်သွားတယ်ကြီးတဲ့အလူရှင်တွေလည်းပီတိဖြစ်တာပါနော်အများကြီးမဟုတ်ရင်တော့မှသူတို့အတွက်တော့ကနီးပါလောတော့ခွက်လက်လေးဖြစ်သွားတယ်တချို့ဆိုရင်လည်းအိမ်အလုံးလိုက်ပေါသွားတာတွေအဲတချို့ဆိုရင်လည်းအိမ်အလုံးလည်းမဟုတ်တော့တချမ်းလောက်ပေါသွားတာရှိတယ်အဲ့လိုဆိုသူတို့မိသားစုတွေလည်းပြန်ပြီးတော့အဆင်ပြေသွားတာပါနော်ဟုတ်ကိုယ်ညော်နေတဲ့သူတွေစီရောတိုက်ရိုက်ရောက်ခဲ့တာအားရောက်တော့ပေါ့ကျွန်တော်ညော်နေတဲ့လူတွေစီကိုတီတောင်းတဲ့လူတွေစီလည်းတိုက်ရိုက်ရောက်သွားတယ်အဆင်ပြေတာပါဟုတ်အာတွေ့ကြုံတာကတော့အများကြီးပြဘယ်လိုပြောမလဲဆိုတော့ပီတိဖြစ်တာပါနော်တကယ်ဟိုတတရားအချိန်ထိကျွန်တော်အခုမှရောက်သွားမှအခုရောက်သွားမှပဲအလူရှင်တွေကျွန်တော်လည်းတွေ့ပြီးတော့အခုဒီတောင်းတဲ့လူတွေအစတွေ့ခဲ့တာပါနော်တကယ်တော့ကျွန်တော်ရေဘေးတင်းတဲ့နေရာတွေအများကြီးပဲအဲအများကြီးမှမှတကယ်လိုအပ်တဲ့နေရာတွေမရောက်သေးတဲ့အလူရှင်တွေရှိတယ်အဲ့တော့ကျွန်တော်ရောက်သွားမှလည်းသူတို့ကလည်းတကယ်ပျော်သွားတယ်ပီတိလည်းဖြစ်သွားတယ်အဲအဲ့လိုပါနော်တဆိုးမိသားစုလည်း၅သိန်းလူတွေမိသားစုလည်းတော်တော်ပြောရဲ10သိန်းမိသားစု10သိန်းလူတွေမိသားစုလည်းတော်တော်ပျော်သွားတယ်အရင်ကကျေးဇူးတင်တယ်အဲ့လိုမျိုးလာမယ်လို့တော့မထင်ဘူးဆိုတော့ feeling မျိုးလေးတွေပြောစကားလေးတွေလည်းကြားလိုက်ရတယ်အင်းလေးမှာဆိုရင်လည်းအခုချိန်ထိအခုလက်ရှိထိကိုရေမြုပ်နေတဲ့အိမ်လေးတွေအစားရှိတာပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့လည်းတိုင်မြင့်တဲ့အိမ်တွေမှာခေါင်တိုင်မြင့်တဲ့အိမ်တွေမှာအစားအလုံးကဲ့ပြီးတော့အဲ့မှာထားပေးရကြတယ်အဲ့လိုမျိုးတွေအစားကျွန်တော်ကြုံတွေ့ခဲ့တယ်အင်းလေးမှာလည်းကျွန်တော်တော်တော်လေးကိုလှူခဲ့လိုက်တယ်အတွေ့အကြုံတွေကတော့တွားတဲ့အတွေ့အကြုံလေးတွေအများကြီးအသက်တွေရတာပေါ့နော်ဟုတ်အစဉ်ကြရင်တော့ကျွန်တော်ရဲ့ဘုံမတန်းလေးပေါ့နော်ကျွန်တော်ရဲ့လှုပ်ခဲတဲ့လှူရှားခဲတဲ့အော်ပရိုက်တာလေးတွေကျွန်တော်ရဲ့အဲလုတ်ခဲ့တဲ့အရာလေးဆိုပြန်ပြီးတော့မှတ်တမ်းလေးပြန်တင်ပြရမှာပါနော်ဘာလို့ဆိုတော့ဒီပီတိပဲရှိတယ်အားလုံးကလည်းဒီဘယ်လိုပြောမလဲဆိုတော့အခက်အခဲဖြစ်တဲ့လူတွေရှိအရောက်သွားခဲ့တယ်လှူခဲ့တယ်အလူရှင်တွေကလည်းဒါလေးကိုကြည့်စင်တာပေါ့နော်အဲ့လိုမှတ်တမ်းလေးနဲ့တော့တစ်နှစ်ပြည့်တစ်ခါမျိုးပေါ့နော်ကျွန်တော်ပြန်ပြီးတော့တင်ပြပေးမယ်အဲ့ဒါမှလည်းပီတိဖြစ်တာပေါ့နော်ဟုတ်ကျွန်တော်ဒီဂုံပြုစုကျွန်တော်ကိုကျွန်တော်မြေသားမျိုးမှာပေါ့နော်မြေသားမျိုးမှာလှူနေတဲ့ကျွန်တော်ဟိုကျွန်တော် AHB အဖွဲ့အစည်းနေပြီးတော့အော်ကွန်ပျူတာလာပေးတယ်ဟာတကယ်ပျော်သွားလာပါတော့ပီတိလည်းပျော်သွားတယ်အရင်ကောင်းတဲ့မြင်ခွင့်ဗျာကွန်ပျူတာလာပေးတယ်ဖုန်းကြောင်းထဲမှာပဲအဲအဖွဲကလာပေးတော့ကျွန်တော်တို့အားလုံးဘယ်လိုလဲဘာသာမောင်းဆုံးဖြစ်သွားတာပါတော့မြင်လိုက်ရတဲ့မြင်ခွင့်ကရှင်ပတ်တော့အရင်ထိပြီးစက်သိမ်းမှာထားအရင်ကောင်းတယ်ဗျာဟုတ်ပီစုကိုကျွန်တော်လက်ခံလိုက်တဲ့အချိန်မှာပဲရှေ့ဆက်ပြီးတော့ပါတော့ခွန်အားလေးတွေပို့ပြီးများလာတယ်ဟိုတောင်ဝင်းတစ်ခုပို့ပြီးတော့ပို့ရောက်သွားတာပါတော့ဘာလို့ဆိုတော့ကို့အားရှိအောင်အားသေးတစ်ခွက်တိုက်လိုက်တဲ့ပုံစံမျိုးဖြစ်သွားတာပါတော့အဲ့တော့ကျွန်တော်ကလည်းဒီစုကိုလက်ခံပြီးတဲ့နောက်ပိုင်းမှာပို့ပြီးတော့လေးလေးနက်နက်ပို့ပြီးတော့လုံးတော့မထက်တဲ့ဝင်ပို့လုံးတော့မှာပါနော်အရန်ကိုလည်းကိုယ့်ကိုယ်ဂုံယူတယ်ကျွန်တော်ဂုံပြုတ်သွားတဲ့ LHB အဖွဲ့ချုပ်ကိုလည်းကျေးဇူးအများကြီးတင်ပါတယ်ရဟုတ်ဒါမမျော်လင့်တော့လားဒါမှသူတို့ကရုပ်တရက်ပေါ့ကိုရောက်နေချိန်မှာလာပို့လာလားလုံးဝမမျော်လင့်တော့ကျွန်တော်ရောက်နေတဲ့အချိန်မှာပဲရောက်ချလာတာဟုံးဆိုအဖွဲ့လိုက်အဲ့ဒါပရိုက်တာနဲ့ပတ်သက်ပြီးတော့ပထမဦးဆုံးကျွန်တော်ဘဝမှာရတဲ့စုလေးပါပဲဟုတ်ကျွန်တော်ရဲ့ဘဝမှာကစားဖို့မရှိတဲ့လူကိုစားဖို့ပေးမယ်စေကူမရှိမဲ့လူကိုစေကူဖို့ကျွန်တော်ဈေးပေးမယ်
nebo masih elu nebo bimai. Tapi ceno jalan dia komputer juga, no. Pidi bob ya. So elu mau mati nak ke? Oh, tadi tu ala ceno mian mami lupa mahu bob, no. Tapi ya balas so ceno asli tu kau telah lepas nampu. Aku sih wah, ha. อ่าตัวน้องว่าไอ้สู้เลยอย่าอ่ะมีอะไรดีมาวิวไฟนี่ชิวๆวันนี้วิวไฟที่วิวคงได้ยูน่ะอ่าหาตัวเลยว่าอ่าอะไรไม่แต่ขามาเราอะไรเราไม่เจอแต่แม่วันนี้เราเจอเลยยังไม่เจอนะวันนั้นตอนหลังแม่เป็นอะไรมาสองวิวคงอยู่ในเรื่องปนนั้นไม่เลยเนี่ยไอ้ยังไม่ไปเนี่ยมาเรื่องมีอะไรมุ่งมีวะเนาะอ่าไม่เอาไม่เอา